ပြိုင်ပွဲမှာစုပေးမဲ့ list အစစ်ကမင်းညမှာညီမသိရတယ် list အစစ်ကအဲ့ဒီ list တွေထဲမှာတိုင်းတဲ့စုတွေထဲမှာညီမစုနှစ်ခုပါတယ်စုနှစ်ခုချိတ်တယ်အဲ့ဒါကိုမင်းညမှာညီမသိရတယ်ဒီထဲမှာကျတော့ကိုကပါနေပြီးတော့စုပေးရဲ့ချင်းကြောင့်ဘာလို့ကိုကမပါရလာလဲအဲ့တော့ညီမသိကျင်တာဘာကြောင့်လဲဘာလို့ဒီလိုလုပ်တာလဲဟုတ်တယ်မလားညီမပြောတာဒိုင်းနီခေါ်ထားရဆိုရင်ဒိုင်းနီရဲ့ဆုံးဖြတ်ချက်ကိုလက်ခံနိုင်ရမယ်သူတို့လုံချင်တာလုပ်မယ်ဆိုရင်ဒိုင်းနီကိုမခေါ်ထားနဲ့ဒိုင်းနီလည်းမျက်နှာပြက်ကနာကြီးရလေသူတို့ကရေချင်းမကြည့်ဘဲနဲ့ဒီလိုပဲကြည့်မှာဆိုတော့တိသွားတော့ကွာပြန်ကြည့်စိတ်မရှိတော့တော်တော်များများတော့ညီမကိုမှုံဆိုပြီးတော့တီးကြရဲဒီမှုံကကျတော့နည်းနည်းဒီလိုမျိုးတငယ်ချင်းတွေကပေါင်းသိနေရတီးကြရဲဒီလိမ္မာကကျတော့ဒီနုပညာလောကရဲ့စဝင်တော့မှာနာမည်အေးကိုထုတ်သုံးလိုက်တာစတော့နာမည်အေးမသုံးဟုတ်နာမည်ရောကိုယ့်ကနာမည်တီးရဲလို့ပြောရတာလိမ္မာလားပြင်မအောင်ပြောင်းပြန်ဖြစ်သွားလားမသိဘူးလိမ္မာပါရဲ့နည်းနည်းပေါ့ညီမပြိုင်ပွဲဝင်ခဲ့ရလားဟောညီမအင်တာဗျူးမှာဖြေသွားရလေ Miss Universe ပြိုင်မှုရယ်အခု Miss Intercontinental ပြိုင်မှုရယ်အဲ့နှစ်ခုပြိုင်မှုရယ်အဲ့တော့ဒီနေ့ကလုပ်တဲ့ပုံမှာဘယ်လိုမျိုးသိပါလားလေဒီ Miss ဒီပုံမှာဘယ်လိုသိပါလားလဲ Miss ကကျတော့ညီမလေးကငယ်ငယ်လေးရဲ့ဖြစ်ချင်တာလေညီမအလှမဲ့တူဖြစ်ချင်တယ်အဲ့လိုမျိုးဒီလိုတိတ်ဆောင်ဘတ်နဲ့အလှမဲ့ထားဆိုင်တော့ဟိုဖြစ်ချင်တာအဲ့လိုမျိုးဖြစ်ချင်တာကွာဒါပေမဲ့အလှမဲ့မှာပို့ပြီးတော့အာတန်သွားတယ်အလှမဲ့ပို့ပြီးဖြစ်ချင်တယ်အဲ့ကြောင့်မို့ဒီလိုမျိုးအလှမဲ့ပပိုင်းစိတ်ဝင်စားသွားရှိသေးရဲ့ဟုတ်အဲ့တော့ကွာ really ဖြစ်လို့ဒီ Miss Universe ဒီ Miss Intercontinental တွေကိုတိုင်ခဲ့တာလေညီမဘက်ကတော့ ready ဖြစ်တယ်ထင်တာပဲဒါမဲ့ဟိုလူတိုင်းမှာတော့အရင်ပြည့်စုံနေတယ်တော့မရှိဘူးလေအားနည်းချက်တွေကတော့ရှိမှာပဲဒီလိုမျိုးညီမဒီလိုမျိုးပြိုင်ပွဲတွေမှာဒီလိုဖြစ်တယ်ဆိုတော့လည်းညီမမှာအားနည်းချက်တွေရှိသေးလို့လူတွေဖြစ်သွားတယ်လို့လည်းထင်ပါတယ်ဟုတ် Miss Universe ကညီမရဲ့ first time တွေ့ကြတယ်ဟုတ်ညီမ Miss Universe ကဟုတ်တယ်ညီမရဲ့ first timeဘာလို့ထပ်ပြိုင်တာလဲဆိုတော့ညီမကဒီလိုပြောရမယ်ဆိုရင်ဒီအဲ Miss Intercontinental ကညီမရဲ့အဲ့လိုမျိုးဘာလို့ပြောရမလဲအတိပေါ့နော်အဲ့လိုမျိုးအတိရဲ့ပွဲလည်းဖြစ်တယ်ဆိုတော့ညီမဝင်ပြိုင်ဖြစ်သွားဒီလိုမျိုးသူတို့ကလည်းနည်းနည်းဟိုယုံကြည်မှုတွေပေးရပေါ့ကွာဆရာတော်ကနေဒီလိုလာပြိုင်နေဒီလိုဖြစ်မှာဒီလိုဖြစ်လိမ့်မယ်ဆိုပြီးတော့နည်းနည်းပေါ့ယုံသွင်းလိုက်တယ်ပေါ့အဲ့ညီမလည်းယုံပြီးတော့ဝင်ပြိုင်လိုက်တာပဲအဲ့လိုမျိုးပါဟုတ်စိတ်လည်းမကောင်းဖြစ်တယ်လို့စိတ်လည်းဆိုးရပေါ့ဒီလိုမျိုးညီမအဲ့တော့ဝန်းဆိုအဲ့ပွဲစားတော့မှာညီမရဲ့ညီမတငယ်ချင်းတယောက်ရဲ့ကိုပွဲထုတ်တယ်ဘယ်လိုအင်တာဗျူးတစ်ခုမှာပွဲထုတ်တယ်ပွဲထုတ်ပြီးတော့ဘာမှမဖြစ်သွားဘူးညီမတငယ်ချင်းကဖြစ်သွားတယ်ဘာလို့ဖြစ်သွားလဲဆိုတော့ညီမတငယ်ချင်းကလည်းနောက်အဲ့မှာမဖြစ်ဘူးနော်မဖြစ်ဘူးညီမအရှိတစ်ခေါက်အင်တာဗျူးမှာဖြေသလိုမျိုးဆရာတယောက်ဝင်ခဲ့ပြီလို့သူအရေးချင်းကိုအဲ့ပွဲမှာဖော်ထုတ်လို့ရသွားတာညီမတို့မျိုးကိုပွဲထုတ်တယ်ပြီးတော့ညီမတို့မျိုးကိုချောင်းတိုးထားလိုက်တယ်အဲ့လိုဖြစ်သွားတယ်ဟုတ်ဟုတ်အဲ့တော့ဒါကကိုပြောမန်းထားတဲ့အခါကိုကိုကမ်းလန်းမှုတွေကိုပြောမန်းချက်တွေကိုရိုက်ချိုးလို့ခံစားလာအဲ့ခံစားချက်ကကိုကျွန်တော်ပြတ်အောင်ချုံးမပြတ်တက်အောင်ပဲညီမအဲ့အင်တာဗျူးတစ်ခုတက်လာတော့ညီမအဲ့ညီမတို့ပွဲတွေကကလေးမလေးကအဲ့ဒါမဲ့ညီမအဲ့ဘွဲထဲမှာဟိုဖွဲ့ထဲမှာငယ်ဆုံးတော့မဟုတ်ဘူးဒါပေမဲ့ညီမထက်ငယ်တဲ့ကလေးလေးရှိရယ်18နှစ်တော့ပါအဲ့ကောင်မလေးကတော်တော်အဲ့ကောင်မလေးတော်တော်များများလာပွဲအမရဲ့ညီမပြောချင်တာတွေဟိုးတဲ့အမပြောပြီးသွားရတော့အရန်ကျေးဇူးတင်တာပဲတဲ့ညီမတို့ရှင်ထဲမှာဖြစ်နေတာတွေကအမပြောရရင်တော့ကွက်တီရည်ကြီးပဲဆိုတော့ရှင်ထဲမကောင်းဘူးကွာဒီလားကိုကပြစ်ကျင်တော့အဲ့လေးကကျတော့ကိုရဲ့ဂျူနီယာလေးကြီးဖြစ်နေတာကွာကိုဂျူနီယာလေးတယ်လို့ပြောတော့ကိုရင်နဲ့စီနီယာတယောက်အနေနဲ့လုံးဝရှင်ထဲမကောင်းတမတမမရှိဘူးလေဒါလူတိုင်းတည်ပါရဲ့ပွဲပြီးတော့တည့်ရလူတွေတော်တော်တည်ပါရဲ့သူတို့ပေါ်ဘလို့ဘလို့လှုပ်တယ်ဘသူတွေပေါ်ဘလို့လှုပ်တယ်ဆိုတာကသူကရဲ့ကရှင်မဲတည်မှာပဲเนาะညီမတို့ဝင်ပြိုင်မှုပုံမှာကြောင့်ညီမတို့ဘလို့ပြောမစော်ကားလိုမျိုးဖြစ်သွားဒီလိုမျိုးပြိုင်ရင်ဒီလိုဖြစ်မယ်ဆိုပြီးတော့ဒီလိုမျိုးပြောခဲ့ပြီးတော့ကွာပြိုင်တကယ်ပြိုင်လိုက်တော့မှဒီလိုကြီးဖြစ်သွားဆိုတော့ပရိသတ်တွေအနေနဲ့ကလည်းနည်းနည်းဟိုညီမပရိသတ်ရေလို့တော့မပြောပါဘူးညီမဟိုအားပေးနေတဲ့ဆွေမျိုးတွေလည်းရှိမယ်တကယ်ချင်းတွေလည်းရှိမယ်သူတို့ကလည်းနည်းနည်းခံစားအခက်မယ်ကွာအတိလာဆိုတော့
မနေ့ညဆိုဒီပွဲနဲ့ပတ်သက်ပြီးတော့ညီမပြိုင်ပွဲမှာစုပေးမဲ့ list အစစ်ကမနေ့ညမှာညီမတည်ရတယ် list အစစ်ကအဲ့ဒီ list တွေထဲမှာတိုင်တဲ့စုတွေထဲမှာညီမစုနှစ်ခုပါတယ်စုနှစ်ခုချိန်တယ်အဲ့ဒါကိုမနေ့ညမှာညီမတည်ရတယ်ညီမလေးရဲ့ဒီဟာမှတကယ် list အစစ်တက်ဆိုကြည်လေကြည်လာဟောကိုကဒီမှာစုနှစ်ခုပါပြီးသားဖြစ်နေရယ်ကိုအမှန်တကယ်ပြီးတော့ဘာလို့ညီမမပါရတာလဲလို့ညီမမေးထားတယ်ဒါပေမဲ့ဖြစ်ရှင်းညမလာသေးဘူးခုချက် crucial จ้ะ crucial မဟုတ်ဘူးတိုင်းအဲ့လိုမျိုးတတ်တက်လာပြီးတော့ပြတော့ကွာဒီလိုပဲရှိရယ်ညီမလေးโอเคညီမလေးကြည်လိုက်တယ်ဟွန်းဒီထဲမှာကျောင်းကိုကပါနေပြီးတော့စုပေးရဲ့ချင်းကြောင့်ဘာလို့ကိုကမပါလာလဲအဲ့တော့ညီမသိကျင်တာဘာကြောင့်လဲဘာလို့ဒီလိုလောက်တာလဲဟုတ်တယ်မလားဒီပြိုင်ပွဲကြီးอ่ะရေချင်းနဲ့ပေးရမယ့်ပြိုင်ပွဲဟာဘာလို့အဲ့လိုမျိုးတစ်ခုပဲပဲကြည်ပြီးတော့ပဲပေးနေရလဲအဲ့ဒါကိုသိကျင်ไอ้ซีซั่นเนี่ยดูเลยညီမသိကျင်အမေညီမပြပါမယ်ဒီပွဲဟာဒီပွဲစီစဉ်နေတဲ့အနာဒိမန်တက်တက်တစ်ခုရှိရယ်အဲ့အနာဒိမန်နာမည်လို့နာမည်ခံပြီးလှောက်စားသွားရယ်လူရှိရယ်အခု तू မထွက်လာသေးဘူးခုချိန်ကြီးဘာမှလဲတော့မသိဘူးညီမမေးချင်တယ် तू ဘာကြောင့်ဒီလိုလှောက်ရတာလဲဒါကြီးကျတော့ညီမပြောတာဒိုင်းနီခေါ်ထားရယ်ဆိုရင်ဒိုင်းနီရဲ့ဆုံးဖြတ်ချက်ကိုလက်ခံနိုင်ရမယ်ဒိုင်းနီရဲ့အမှတ်ပေးစည်းမျိုးတို့သုံးရမယ်ခွာတိလားဒိုင်းနီခေါ်ထားရယ်ဒီလိုလှုပ်ဖို့ခေါ်ထားတာတို့လှုပ်ချင်တာလှုပ်မယ်ဆိုရင်ဒိုင်းနီကိုမခေါ်ထားနဲ့ဒိုင်းနီလည်းမျက်နှာပြက်ကအဲ့တော့ဆိုညီမတို့ကိုရွေးပြီးတော့ညီမတို့ဘတ်စတေးရောက်သွားပြီကွာစေမောင်မချန်ခဲ့ရလားမယ်ရချန်ခဲ့အဲ့အချိန်မှာဒိုင်းနီယောအိုးအတော်ကြီးဖြစ်နေပြီဘာလို့ဒီလိုလုပ်ရလဲသူတို့ပေးထားအမတ်ပေးစီမင်းထဲမှာပေးထားတဲ့လူကတယောက်သူတို့ရွေးသွားတဲ့လူကတယောက်လည်းဖြစ်နေရောအဲ့ဆိုဒိုင်းနီလက်တော်သားထွက်ကလည်းညီမတို့ပြန်မဝင်နေလဲဒေါသထွက်ရတယ်အဲ့တော့တိုင်တန်စုရင်လည်းဒီကရုချင်းပြင်းသွားတဲ့ဟာလေးကရောင်းဝယ်လို့ထားရလို့ထင်တာညီမရောင်းဝယ်လို့ထားရမထင်ဘူးညီမဟိုပြောရလေဟိုအခုရောက်သွားတဲ့လူတွေအကုန်လုံးရေးချင်းစင်းနဲ့ရောက်သွားတဲ့လူတွေကြီးပဲဝယ်လို့တော့မပြောဘူးမဝယ်ပါဘူးဟုတ်ပါရဲ့ရေချင်းစင်းနဲ့ရောက်သွားလူတွေကြီးပဲဒါပေမဲ့ဟိုညီမပြောသလိုပဲဟိုဆရာတယောက်ဝင်ကဲသွားတယ်ဆရာတယောက်သာဝင်မကဲဘူးဆိုရင်အဲ့ဒီဝယ်ထားတဲ့လူတွေပဲရောက်သွားမှာအခုရောက်သွားလူတွေကအဆင်မှန်နေပြီပဲနာကြီးရယ်လေဒီပွဲလိုမျိုးကိုကဒီပွဲကြီးပြိုင်ချင်တယ်ပြိုင်ချင်တဲ့စိတ်ကရှိနေရဆိုတော့ဒါပေမဲ့နာကြီးဟိုတစ်ခုကကျတော့ထပ်ပြီးမပြိုင်ချင်တော့ဘူးလိုပြိုင်ဆိုင်မှုတွေလည်းမလုပ်ချင်တော့ထပ်ပြိုင်ရင်လည်းဒီလိုပဲသူတို့ကရေချင်းမကြည့်ပဲနဲ့ဒီလိုပဲကြည့်မှာဆိုတော့တိသွားတော့ကွာပြန်ကြည့်စိတ်မရှိတော့ဘယ်လိုပြောအောင်လဲဒီကညီမဖြစ်ချင်လို့ဝင်ပြိုင်ခင်းတဲ့ဟာလေသူတို့ခုနပြောသလိုပဲပြန်မပူဝိုင်းရင်ခရက်ဖြစ်တယ်ဆိုတာကညီမအခုလိုဖြည့်ရှင်းတဲ့ဟာညီမစုမရလို့ jealous ဖြစ်ပြီးတော့ဖြည့်ရှင်းတာမဟုတ်ဘူးစီစဉ်တဲ့လူအတုံးမကြလို့ဖြည့်ရှင်းတာဖြစ်တာဟုတ်တယ်နော်ဒါဒီပွဲလေးမှာစုမရလို့လေညီမဘာမှဖြစ်မသွားဘူးဒီလိုအခြေအနေကစုမပေးလို့လေညီမတို့ထမင်းငတ်သွားမှလည်းမဟုတ်ဘူးညီမတို့လှုပ်ရှားရမယ်အပေါက်ပြောက်သွားမှလည်းမဟုတ်ဘူးဒါကကိုလုံးမကိုစားရမယ်အခြေအနေမှာဒါကဘာမှရေးကြီးတဲ့ကိစ္စမဟုတ်ဘူးဒါပေမဲ့မတိရဲ့ခလေးရေပေါ်ကိုလှုပ်တာကိုညီမကလက်မခံနိုင်တာအဲ့ဒါပါပဲညီမစဉ်းစားရတာကြတော့ဒီပွဲလေးမှာအကယ်၍ညီမဒါစုတစ်ခုကိုချိန်သွားမယ်ဆိုရင်ပေါ့ညီမလည်းပြင်နမည်တစ်ခုရပါပြီကွာတိလားတက်လန်မယ်လမ်းနေရအဆင်ပြေသွားပြီနမည်ရပါပြီဆိုတော့ဒါညီမတို့ဒီတိုင်းတက်ချင်တိုင်းတက်လို့မရဘူးဒီလိုလမ်းကြောင်းနေရနမည်ကိုနမည်အရင်ဆုံးရအောင်လုပ်ပြီးတော့မှဒီလိုလေးသူကန်းလန်းတဲ့လူပါလေဒါနမည်ရှိပြီးသားလူဆိုကန်းလန်းချင်မှာပဲလေပလိုင်းဆိုဘယ်သူမှမကန်းလန်းချင်ဘူးအဲ့တော့အဲ့လိုမျိုးလေးဖြစ်ချင်တာကွာဒါပေမဲ့ဒီပွဲမှာလုံးဝညီမဘယ်လိုပြောရမလဲရိုက်ချခံလိုက်ရသလိုခံစားရတယ်ညီမဒါညီမပေါ်မူတည်တာပေါ့ညီမဘာဆက်လုပ်မလဲဘယ်လိုမျိုးဆက်သွားမလဲဆိုတော့ညီမပေါ်မူတည်တာပေါ့ဒါပေမဲ့ဒီအခုအချိန်နေရတော့ညီမဘာမှမစဉ်းစားနိုင်သေးဘူးကွာဒီလားဒီဟာကြီးကိုလက်မခံနိုင်ဘူးဖြစ်နေရဆိုတော့ဒီပြိုင်ပွဲကြီးကိုလက်မခံနိုင်ဘူးဖြစ်နေရဆိုတော့ဘာဆက်လုပ်ရကောင်းမလဲကမစဉ်းစားနိုင်သေးဘူးအခုအချိန်ကနေအရင်တည်ရမလားတွေးရရအရင်ဟိုဖြစ်နေရဆိုတော့ကျေးဇူးတင်ပါတယ်ရှင်ညီမတို့လည်းနောက်ပိုင်းညီလေးအားပေးကြအောင်ညီမနောက်ပိုင်းညီလူပညာလှုပ်လှုပ်ခဲ့သည်ရှိတော့အားပေးကြဖို့လည်းတိုက်တွန်းတင်ပါတယ်ရှင်ကျေးဇူးများကြီးတင်ပါတယ်